မင်္ဂလာမနက်ခင်းပါရှင်အခုချိန်ကစပြီး Radio UNG ရဲ့ April 23ရက်နေ့မနက်ခင်းပြည်တွင်းသတင်းများကိုတင်ပြပေးပါရမယ်ကျွန်မကတော့ຫນွေမိုင်းဖြစ်ပါတယ်ရှင်ပထမဆုံးသတင်းအနေနဲ့ UNG ဝန်ကြီးများနဲ့ကုလသမဂ္ဂဆိုင်ရာမြန်မာသံအမတ်ကြီးတို့ကຫນွေတော်လိုင်းရဲ့တိုင်းသားမိသားစုများနဲ့တွေ့ဆုံပွဲကိုအမေရိကန်နိုင်ငံရှာလော့မြို့ယောက်ကရိုလိုင်းနာပြည်နယ်မှာကျင်းပမယ့်တရင်ကိုတင်ပြပေးသွားပါမယ်။ UNG ဝန်ကြီးများနဲ့ကုလသမဂ္ဂဆိုင်ရာမြန်မာသံအမတ်ကြီးတို့ကရေးတော်လိုင်းရင်တိုင်းသားမိသားစုများနဲ့တွေ့ဆုံပွဲကိုအမေရိကန်နိုင်ငံရှာလော့မြို့ယောက်ကရိုလိုင်းနာပြည်နယ်မှာကျင်းပမယ်လို့သိရပါတယ်။ North Carolina, South Carolina, Georgia, Virginia အခြားပြည်နယ်များတွင်နေထိုင်သောရေးတော်လိုင်းရင်တိုင်းသားမိသားစုများနဲ့ UNG တာဝန်ရှိသူများကုလသမဂ္ဂဆိုင်ရာမြန်မာသံအမတ်ကြီးတို့နဲ့တွေ့ဆုံပွဲကိုမေလ၄ရက်နေ့တွင် Charlotte NC Charlotte မြို့မြောက်ကာရိုလိုင်းနာပြည်နယ်မှာကျင်းပမှာဖြစ်တယ်လို့ဆိုပါတယ်တွေ့ဆုံပွဲတော့ပြည်ထောင်စုဝန်ကြီးဦးထင်လင်းအောင်နဲ့ဒုဝန်ကြီးဦးမိုးစောဦးပါဝင်သံအမတ်ကြီးဦးကျော်မိုးထွန်းတို့တက်ရောက်မှာဖြစ်ပါတယ်အခမ်းအနားတော့ရင်းရင်းနှီးနှီးပွန့်ပွန့်လင်းလင်းတွေ့ဆုံပြောကြားဆွေးနွေးနိုင်ဖို့ရွေးတော်လိုင်းတိုင်းသားမိသားစုတိုင်းကိုလာရောက်ကြရန်ဖိတ်ကြားထားပါတယ်ရှင်ဆလပီတကြွစွာတင်ယူခြင်းဝေဖန်ပိုင်းခြားစဉ်းစားခြင်း RWCT နီးပြဆရာဆရာမများတင်တန်းဆင်းပြီးဖြစ်ကနွေရာသီစင့်ဘွားတင်တန်းများပေးရန်အတွက်ကယန်းဒေသမြို့နယ်အသီးသီးတို့ထွက်ခွာသွားတဲ့တင်းကိုတင်ပြပါမယ်တကြွစွာတင်ယူခြင်းဝေဖန်ပိုင်းခြားစဉ်းစားခြင်း RWCT နီးပြဆရာဆရာမများတင်တန်းဆင်းပြီးဖြစ်ကနွေရာသီစင့်ဘွားတင်တန်းများပေးရန်အတွက်ကယန်းဒေသမြို့နယ်အသီးသီးတို့ထွက်ခွာသွားပြီဖြစ်တယ်လို့တင်ရရှိပါတယ်ဧပြီလ12ရက်မှာစင်စားတွေးခေါ်သောစာတင်ခမ်းများဖောင်ဒေးရှင်းမှဒေါက်တာသိန်းလွင်ကဆိုရှယ်မီဒီယာမှာအသိပေးဆိုထားပါရယ်ကယန်းဒေတာဖွံ့ဖြိုးတိုးတက်ပါစေတက်ကြွစွာသင်ယူခြင်းဝေဖန်ပိုင်းခြားစဉ်းစားခြင်း RWCD နီးပြဆရာဆရာမများတင်တန်းဆင်းပါပြီကယန်းဒေတာရေရွာအခြေပြုကိုထုကိုထအကြောင်းပေါင်း100ကျော်မှဆရာဆရာမ800ကျော်ကိုလူရတီစင့်ဘွားတင်တန်းများပေးရန်အတွက်ကယန်းဒေတာမြို့နယ်အသီးသီးတို့ထွက်ခွာသွားကြပါပြီလို့ဆိုထားပါရယ်ကယန်းလူမျိုးများကတစုတစည်းတည်းကိုပိုင်ပြတ်တန်းခွင့်ရကယန်းဒေသထူထောင်လိုကြပြီးကယန်းလူမျိုးများ၏ရည်မှန်းချက်အောင်မြင်ကကယန်းဒေသဖွံ့ဖြိုးတိုးတက်စေကြောင်းဒေါက်တာသိန်းလွင်ကစုမုံကောင်းတောင်းဆိုထားပါရရှင်လွေကျင်မြို့ကတိန့်စီရရှိတဲ့ကျက်သိန်း 5,000 ကျော်ကို KIO ဘဏ္ဍာရေးဌာနထံအနန္နဲ့တရင်ကိုနောက်ထပ်တင်ပြပါမယ်ကချင်လွတ်လပ်ရေးတပ်မတော် KIA ကလွေကျင်မြို့မှာရှိတဲ့စစ်ကောင်စီတပ်ခလာရ142ကိုသိမ်းပိုက်ချိန်မှာတင်စီရရှိခဲ့တဲ့ကြက်သိမ်းပေါင်း 5,000 ကျော်ကို KIA တပ်မဟာ3တပ်မဟာမှုကအရှိပိုင်းတိုင်းဗန္ဒရေးဌာနသို့စည်ရင်သွင်းပေးအပ်ပြီးဖြစ်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO ခေါင်းဆောင်တဦးဖြစ်တဲ့ဘူချုပ်ကြီးကိုမော်ကအသိပေးလိုက်ပါတယ်လွေကျေကနေတင်စီရရှိခဲ့တဲ့ငွေတွေနဲ့ပတ်သက်ပြီးဘလို့စီမံနေတယ်ဆိုတာကိုဘိုးချုပ်ကြီးကမော်ကလှုပ်ထုံလုံနည်းများအပိုင်းတစ်ဆိုပြီး၎င်းရဲ့လူမှုကွန်ရက်စာမျက်နှာကတဆင့်ဧပြီ12ရက်နေ့မှာအသိပေးလိုက်တာပါ KIO ဘဏ္ဍာရေးဌာနရဲ့စီမင်းအမှတ်64ပါပြဋ္ဌာန်းချက်အရတိုက်ပွဲကနေရတဲ့ငွေကြေးနဲ့တံပိုးရှိပစ္စည်းတွေကိုဘဏ္ဍာရေးဌာနသို့အနှံ့ရန်ပြည်သူ့မှအောင်ပွဲအတွက်အလှူငွေပေးပါကအလှူငွေစင်းနဲ့တကွဘဏ္ဍာရေးဌာနသို့အနှံ့ရန်ဆိုတဲ့အချက်အပြင်အောင်ပွဲဆိုဒီမှာအလုံးစုပေါင်းလှူဆောင်မှုရလဒ်ဖြစ်တာကြောင့်အများနဲ့သက်ဆိုင်သည်ဟုတတ်မှတ်ဖော်ပြထားကြောင်းအသိပေးရှင်းပြထားပါတယ်အဆိုပါတတ်မှတ်စည်းမျဉ်းများအတိုင်းလွေကျဲမြို့တင်တိုက်ပွဲကနေရရှိလာတဲ့ကြက်သိန်းပေါင်း 5,000 ကျော်ကိုတက်မှာသုံးတက်မှာမှုကဘဏ္ဍာရေးဌာနသို့စည်ရင်သွင်းပေးအပ်ပြီးဖြစ်တယ်လို့ဆိုပါတယ်ဘဏ္ဍာရေးဌာနလှုပ်ထုံလုံနည်းတွေနဲ့အခြားအကြောင်းအရာတွေကိုလည်းထပ်မံရေးသားဖော်ပြသွားမယ်လို့ဗိုလ်ချုပ်ကြီးကိုမော်ကအတည်ပြုထားပါတယ်။ KIA ဦးဆောင်တဲ့ပူပေါင်းတပ်တွေဟာမတ်လကုန်ပိုင်းကစပြီးလွေကျဲမြို့ကိုဝန်းရံပိတ်ဆို့ကဧပြီလ3ပိုင်းမှာမြို့တွင်းဝင်ရောက်နေရာယူခဲ့တာဖြစ်ပါတယ်။လွေကျဲမြို့မှာခြံရှိနေတဲ့စစ်ကောင်စီတပ်ခလာရ142ကတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီလက်အောက်ခံနန်းစီတင်ဝန်ထမ်းတွေဟာဧပြီ8ရက်နေ့ပိုင်းမှာတရုတ်နိုင်ငံဘက်ထွက်ပြေးသွားတာကြောင့်လွေကျဲမြို့ဟာစစ်ကောင်စီကင်းစင်တဲ့မြို့ဖြစ်လာခဲ့တယ်လို့သိရပါတယ်ရှင်။အကြမ်းဖက်စစ်ကောင်စီဟာ၄ချောင်းတိုက်ခိုက်မှုပေါင်း1000ကျော်ကိုကျူးလွန်ခဲ့တဲ့တဲ့တင်ကိုနောက်ထပ်တင်ပြပါဦးမယ်။အကြမ်းဖက်စစ်ကောင်စီဟာ၄ချောင်းတိုက်ခိုက်မှုပေါင်း1000ကျော်ကိုကျူးလွန်ခဲ့တယ်လို့ဧပြီလ12ရက်နေ့မှာသွေးစွန်းကိုဖျက်တောက်ရေးလှုပ်ရှားမှုကမ်ပိန်းကအသိပေးဖော်ပြပါရယ်။အာနာသိန်းစစ်ကောင်စီဟာ2021 February လကနေ2023 December အထိ၄ချောင်းတိုက်ခိုက်မှုပေါင်း1652ကျိန်ကျူးလွန်ခဲ့ပြီးပြင်းမြအားဖြင့်နေစဉ်မပြတ်၄ချောင်းတိုက်ခိုက်မှုတွေရှိနေခဲ့တာဖြစ်တယ်လို့
ဖော်ပြပါရယ်လေးချောင်းတိုက်ခိုက်မှုရဲ့သုံးပုံတပုံဟာအရက်သားတွေကိုတမင်ပြစ်မှတ်ထားတိုက်ခိုက်နေတာဖြစ်ပြီးပြည်သူနဲ့ကလေးတွေအစုလိုက်ပြုံလိုက်ရှိနေတဲ့ဘာသာရေးအဆောက်အဦ138ခုစာတင်ကျောင်း86ခုနဲ့စေယုံ28ခုတို့ကိုလည်းလေးချောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါရယ်ရှင်ဆလပီဧပြီလ၁ရက်နေ့မှ၁၂ရက်နေ့အထိနိုင်ငံတော်အကြမ်းဖက်ဆေးဥစုကြောင့်အမျိုးသား39ဦးသေဆုံးခဲ့ပြီးစကိုင်းတိုင်းမှာ19ဦးဖြင့်သေဆုံးမှုများဆုံးနေတာဖြစ်တဲ့သတင်းကိုတင်ပြပါောင်းမယ်။ဧပြီလ၁ရက်နေ့မှ၁၂ရက်နေ့အထိနိုင်ငံတော်အကြမ်းဖက်ဆေးဥစုကြောင့်အမျိုးသား39ဦးသေဆုံးခဲ့ပြီးစကိုင်းတိုင်းမှာ19ဦးဖြင့်သေဆုံးမှုအများဆုံးနေတာဖြစ်တယ်လို့သိရပါတယ်။နိုင်ငံရေးအကျဉ်းသားများကိုယ်ကြီးဆောင်ရှောက်ရေးတင်မှကောက်ယူထားသောသတင်းအချက်အလက်များအရ2024ခုနှစ်ဧပြီလတရရင်နေမှ12ရင်းနေ့အထိနိုင်ငံတော်၌အကြမ်းဖက်ဆေးဥစုကြောင့်အမျိုးသား39ဦးသေဆုံးခဲ့ပြီးအသက်18နှစ်အောက်သေဆုံးသူ9ဦးနဲ့အသက်60နှစ်အထက်သေဆုံးသူ3ဦးပါဝင်ပါတယ်။အဆိုပါ39ဦးနဲ့စကိုင်းတိုင်းမှာ19ဦးဖြင့်သေဆုံးမှုအများဆုံးဒေသဖြစ်ပြီး၎င်းအရေအတွက်၌13ဦးမှာဆေးဥစု၏လေးချောင်းတိုက်ခိုက်မှုကြောင့်ပထမအများဆုံးသေဆုံးခဲ့ပြီးလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်မှုကြောင့်သေဆုံးသူအရေအတွက်မှာ12ဦးဖြင့်ဒုတိယအများဆုံးဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်ဆေးဥစုနှင့်၎င်း၏လက်ပါစင်များကြောင့်နွေးတော်လိုင်းကာလအတွင်းတည်ဆုံခဲ့ရသည့်ဒီမိုကရေစီရေလှုပ်ရှားသူများနှင့်ပြည်သူစုစုပေါင်းမှာ4884ဦးရှိခဲ့ပြီးဖြစ်ပါရဲ့ရှင်။ဆက်လက်ပြီးစစ်တပ်ထောက်ပို့ရင်းနှံကိုတိုက်ခိုက်ပြီးရလာတဲ့ရိတ်ခါတွေကိုမိဘတင့်ပြည်သူများထံတောက်ပံ့ခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။မကွေတိုင်းပခုတ်ကိုမြို့နယ်မှာစစ်တပ်ရိတ်ခါထောက်ပို့ရင်းနှံကိုကြားဖြတ်တိုက်ခိုက်ပြီးရလာတဲ့ရိတ်ခါတွေကိုမိဘတင့်ပြည်သူတွေထံထောက်ပံ့ပေးခဲ့တယ်လို့ပခုတ်ကိုမြို့နယ်တိတုပ်ချုပ်ရေးအဖွဲ့ထားမှသိရပါတယ်။ဧပြီလ17ရက်နေ့ကပခုတ်ကိုမြို့နယ်အတွင်းရှိမိဘတင့်ရွာတချို့နဲ့ပြည်သူတွေကိုထောက်ပံ့ပေးခဲ့တာဖြစ်ပြီးအခြေခံစားတောက်ကုန်ဖြစ်တဲ့စံစီအပြင်အခြားစားတောက်ကုန်တွေနဲ့အသုံးဆောင်ပစ္စည်းတွေပါဝင်တယ်လို့ဆိုပါတယ်။ဧပြီလ2ရက်နေ့ကကမ္မမြို့နယ်တာကြီးတောင်နယ်မြေရဲစခန်းအနီးမှာစစ်ကောင်စီတပ်ဖွဲ့အင်အား100ကျော်ပါထောက်ပို့ရင်းနှံကိုပြည်သူ့ကာကွယ်အဖွဲ့တွေကတိုက်ခိုက်ခဲ့ပြီးရရှိလာတဲ့ရိတ်ခါတွေကိုထောက်ပံ့ပေးခဲ့ရလို့သိရပါတယ်။အဆိုပါထောက်ပို့ရင်းနှံဟာပခုတ်ကိုခရိုင်နဲ့ကံကောခရိုင်အတွင်းစစ်ကောင်စီရဲ့တပ်ရင်းတွေကိုထောက်ပံ့ပို့ဆောင်ပေးနေတဲ့တပ်မတရားတင်မှထောက်ပို့ရင်းနှံဖြစ်ပါတယ်။ပခုတ်ကိုမြို့နယ်အတွင်းစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့လို့မီးပြင်းတင်ခဲ့ရပြီးစာဝတ်နေရအခက်ခဲဖြစ်နေတဲ့ရွာတွေထဲကအိမ်ထောင်စု50စုမှမိသားစုဝင်200ကျော်အတွက်ရိတ်ခါမျိုးစုံကိုမျှဝေပေးခဲ့လို့ဆိုပါတယ်။အဆိုပါမီးပြင်းတင်ဆက်ဆောင်ပြည်သူထံစာနဲ့ခါထောက်ပံ့ပေးမှုကိုပခုတ်ကိုမြို့နယ်ပါအဖဖွဲ့ခေါင်းဆောင်နဲ့အတူပကဖပါဖတာဝန်ရှိသူများပခုတ်ကိုခရိုင်တပ်ရင်း73မှတာဝန်ရှိသူများကစောင့်ရက်ပေးခဲ့ကြတာဖြစ်တယ်လို့သိရပါတယ်ရှင်။နမကတန်ခါတဘာကိုစေအုစုကမတရားဖမ်းဆီးခေါ်ဆောင်သွားတဲ့တရင်ုံနောက်ဆုံးတင်ပြပါမယ်။မကွေတိုင်းနမကတန်ခါတဘာကိုစေအုစုကမတရားဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရရှိပါတယ်။ဧပြီလ12ရက်မှာနမောက်ပကဖသတင်းပြန်ကြားတာဝန်ခံကြောက်ခဲကအသိပေးဆိုထားပါတယ်။ဦးစင်းလေးပုံပညာဧပြီလ9ရက်နေ့ကစစ်ခွေအုပ်စုရဲ့မတရားအဓမ္မဖမ်းဆီးခေါ်ဆောင်ချင်းခံခဲ့ရသည့်အတွက်အဆက်အသွယ်ရှိသူများကယူတဆိုင်နဲ့အမြန်ရှောင်ရှားပါရန်အထူးပဲအသိပေးထုတ်ပြန်ပါတယ်လို့ဆိုပါတယ်။လက်ရှိမှာဖမ်းဆီးခေါ်ဆောင်ခံရတဲ့ဦးစင်းအခြေအနေအားဆက်လက်စုံစမ်းနေဆဲဖြစ်ပါရဲ့ရှင်။အခုတင်ပြခဲ့တဲ့သတင်းကိုတော့ Radio UNG သတင်းထောက်မင်းတီဟန်ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါရဲ့ရှင်။